တရုတ်ဆောင်မောင်ကောဒေါက်တာဆင်ဖြူလိုင်ဟာကိုဗစ် -19 ရောဂါခံစားခဲ့ရပြီးယောဂါပျောက်ကင်းသက်သာပြီးနောက်ယခုအခါဖောင်ကြီးကိုဗစ်ကူးသရေးစင်တာကိုတလာတီတီတွားရောက်တာဝန်ထမ်းဆောင်မယ်လို့သိရပါတယ်တရုတ်ဆောင်မောင်ကအမိန့်သာမှာဒေါက်တာဆင်ဖြူလိုင်ပါလာပါပြီဖောင်ကြီးကိုဗစ် -19 ကူးသရေးမှာတလာတီတီတာဝန်ထမ်းဆောင်ပါမယ်ကျွန်တော်တက်ထားတဲ့ပညာနဲ့အခုလိုအချိန်မှာပါဝင်ခွင့်ရတာကိုပဲဝမ်းသာပါတယ်ကျွန်တော်သာဆရာဝန်တယောက်မဟုတ်ခဲ့ဘူးငယ်ရွယ်ကျန်းမာတဲ့သူတယောက်မဟုတ်ခဲ့ဘူးဆိုရင်လှုပ်ချင်ပါတယ်ဆိုတာတောင်လှုပ်လို့မရပါဘူးကျွန်တော်လှုပ်နိုင်တယ်လှုပ်တဲ့နဲ့လှုပ်ရမယ့်အလုပ်လို့ခံယူထားတယ်လို့မောင်ကဆိုပါတယ်ဆက်လက်ပြီးကျွန်တော်အခုလိုသွားမှာကိုစိတ်ပူပေမဲ့ကျွန်တော်ရဲ့ဆန္ဒကိုလိုက်ရောပြီးခွင့်ပြုပေးတဲ့ပပနဲ့မေကြီးပြီးတော့ကျွန်တော်အမ5ယောက်နဲ့ရီကြီးကိုလည်းကျေးဇူးတင်ပါတယ်လို့မောင်ကပြောထားပါတယ်ဒီလိုစိတ်ဝင်စားကြကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်။အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်။